တို့ဒီကရိုက်တဲ့အချိန်ကကျွန်တော်တို့အာနိုဝင်ဘာဒီဇင်ဘာလောက်ကစရိုက်တာဆိုတော့အရန်အေးနေတဲ့အချိန်ပေါ့နော်ကျွန်တော်တို့ပင်းတရမြို့မှာတော့ရိုက်ကြတာအဲ့လို A degree က9 8လောက်ဖြစ်နေတဲ့အချိန်မှာကျွန်တော်မနက်4နာရီလောက်ကြီးတွေအဲ့လိုရေကန်ထဲကဆင်းနေပေါ့နော်အရန်အေးနေတဲ့အချိန်မှာရိုက်ကြတာတော့အမှတ်ရတာပေါ့နော် Do it day dream you the thing can be on the way ကျွန်တော်ကဒီရုပ်ရှင်ရောဂီတရောနှစ်ခုလုံးဝါသနာပါတယ်ပေါ့နော်အတိတ်ကတော့ဦးစားပေးအနေနဲ့တော့ဟိုရုပ်ရှင်ကတော့အမြဲတမ်းလူလူပို့ပြီးတော့ရိုက်ဖြစ်နေတာပေါ့နော်ဒါပေမဲ့ကျွန်တော်ဟိုဂီတလည်းအရန်ဝါသနာပါတယ်တကယ်ချင်းတွေရောပြီးတော့အဲတချို့နားထောင်နေပရိသတ်တွေကလည်းဟိုတဘောတော့ကြားကြတယ်ပေါ့ဒါပေမဲ့အဲ့လိုအချက်တချင်းလေးအလွမ်းတချင်းလေးတွေလည်းစူးစီကျင်တဲ့ဆန္ဒတော့ရှိရပေါ့နော်အဲ့လိုမျိုးလေးတွေရေးကြည့်ပါလားစူးကြည့်ပါလားပြီးတော့ပြောတယ်ပေါ့နော်အဲ့တော့လည်းအခုနည်းနည်းတော့လုပ်ဖို့ကြိုးစားကြည့်နေတယ်ကျွန်တော်ကဒီကားထဲမှာချော်ထင်ဆိုရက်ဂရိုက်တာပေါ့နော်အဲချော်ထင်ကကျတော့အထီးကတော့ဒီမဲချူဆိုတဲ့ဇာတ်ကကျတော့ကျွန်တော်တို့အဲမဲချူနဲ့ရေချမ်းတယ်ပေါ့နော်အဲကျွန်တော်မဲချူရဲ့ရေချမ်းရဲ့ချော်ထင်ကအဲတကယ်ချင်း၃ယောက်ပေါ့တကယ်ချင်း၃ယောက်မှာမှအဲအဲ့လိုမျိုးတကယ်ချင်း၂ယောက်ကဖြစ်ဖြစ်သွားတဲ့ဇလန်းမှာမှကျွန်တော်ကလိုက်ပြီးတော့အဲအဲ့လိုလိုက်ပြီးတော့ဖော်ထုတ်ရတဲ့ဇလန်းမျိုးပုံစံမျိုးပေါ့အထီးကတော့ကျွန်တော်တို့ဒီဇလန်းတည်ထားတာကကျွန်တော်တို့အဲ့လိုနေမှာပေါ့နော်နေကအဲ့လိုရွာတရွာအမဖြစ်ဖြစ်တဲ့ဇလန်းမျိုးဆိုတော့ကျွန်တော်အဲ့ရ character တစ်ခုပဲဆိုတော့အဲအဲ့လိုပေါ့နော်အဲနေမှာနေတဲ့လူတယောက်ရောင်မှာနေတဲ့လူတယောက်ပုံစံပေါ့အောင်တော့အကောင်းဆုံးတော့ပြင်ဆင်ထားပါအဲအဓိကတော့ဒီ character လေးကသူ့ရဲ့ပြင်ဆင်မှုအပိုင်းကကျတော့ character building ပေါ့နော်ကျွန်တော်ဒီ secret အရာဒီ character building ဘယ်လိုရှိလဲသူ့ရဲ့စိတ်နေစိတ်ထားဘယ်လိုရှိရပေါ့နော်ပြီးတော့သူပါဝင်ရမယ့်အခန်းခံတာကိုအဓိကတော့ဇညုံနဲ့ကျွန်တော် director နဲ့တိုင်ပင်ပြီးတော့အဲအဲ့လိုပဲပြင်ဆင်ပြစ်လိုက်တာပေါ့ကျွန်တော်တို့ဒီကရိုက်တဲ့အချိန်ကကျွန်တော်တို့အာနိုဝင်ဘာဒီဇင်ဘာလောက်ကစရိုက်တာဆိုတော့အရန်အေးနေတဲ့အချိန်ပေါ့နော်ကျွန်တော်တို့ပင်းတရမြို့မှာတော့ရိုက်ကြတာအဲ့လို A degree က9 8လောက်ဖြစ်နေတဲ့အချိန်မှာကျွန်တော်မနက်4နာရီလောက်ကြီးတွေအဲ့လိုရေကန်ထဲကဆင်းနေပေါ့နော်အရန်အေးနေတဲ့အချိန်မှာရိုက်ကြတာတော့အဲ့ဒါအမှတ်ရတာပေါ့နော်ပြီးတော့အဲ့ကျွန်တော် crew တွေရောတေးဆောင်တွေရောအားလုံးပါဝင်တဲ့လူတိုင်းပင်ပန်းကြတယ်ဗျဟိုဘာဖြစ်လဲဆိုရာသီတို့ကတည်းကပုံမှန်တိုင်းတော့အရန်အေးနေတဲ့အချင်းကိုကျွန်တော်တို့အဲ့လိုရေကန်ထဲမှာဆင်းရိုက်ရတဲ့ဆင်းနေဆိုတော့အရန်လည်းပြင်ပန်းကြတယ်ဖျားတဲ့သူလည်းဖျားပါတော့အဲ့လိုမျိုးအားလုံးစူးစမ်းပြီးတော့ရိုက်ထားကြတဲ့ကားလေးပေါ့ဟုတ်ကဲ့အဓိကတော့ကျွန်တော်တို့ဒီမက်ချူစကားလေးကကျွန်တော် horror ပေါ့နော် horror ကားလေးလည်းဖြစ်တယ်ပြီးတော့ပုံဝင်တဲ့တိုးဆောင်တွေရောကျွန်တော် cameraman တွေ director တွေ production team တွေ lighting crew အားလုံးပေါ့နော်တခြားလေးစူးစမ်းထားကြတယ်ပြင်ပန်းနဲ့ရိုက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်တွေလည်းသဘောကျနှစ်သက်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဗျာကျွန်တော်ဒီဂျာထဲမှာတော့အဲ့လိုရုပ်ရှင်လေးတွေတက်ဖို့တော့ရှိရပါတော့9လပိုင်းဆိုလည်းရုပ်ရှင်တကာတက်ဖို့ရှိတယ်ပြီးတော့10လပိုင်းထဲမှာလည်းရုပ်ရှင်တကာတက်ဖို့ရှိတယ်ဟုတ်ကဲ့အဓိကတော့ဒီဂျာထဲမှာလည်းအားနေတော့အဲ့လိုတချင်းလေးတွေအခုပြန်လုပ်ဖြစ်တာလေးတွေလည်းရှိရပါဟုတ်အဲဟုတ်အခုတော့ကျွန်တော်တချင်းအစ်စ်လေးတွေရေးထားတာလည်းရှိရပါတော့ပြီးတော့အဲ့ဒီတချင်းဝယ်ထားတာလေးလည်းရှိတယ်အဲ့လေးတော့လုပ်ဖို့လုပ်နေပါတော့အဓိကတော့ကျွန်တော်ကဒီရုပ်ရှင်ရောဂီတရောနှစ်ခုလုံးဝါသနာပါတယ်ပေါ့နော်အတေးကတော့ဦးစားပေးအနေနဲ့တော့ဟိုရုပ်ရှင်ကတော့အမြဲတမ်းလူလူပို့ပြီးတော့ရိုက်ဖြစ်နေတာပေါ့နော်ဒါပေမဲ့ကျွန်တော်ဟိုဂီတလည်းအရန်ဝါသနာပါတယ်အဲ့တော့ကိုတက်နိုင်တဲ့လောက်လေးတော့နှစ်ခုလုံးတော့တွဲပြီးတော့လုပ်သွားမယ်ပေါ့ဟုတ်အတေးကတော့ပေါ့နော်အဲ့လိုကျွန်တော်အခုနောက်ပိုင်းထုတ်ပြတဲ့တခြင်းတွေကြတော့အဲ့လိုကိုရေးခြင်းတဲ့အကြောင်းအရာလေးတွေကိုဦးတည်ပြီးရေးတယ်အဲ့လိုဒသနနည်းနည်းဆန်တယ်ပေါ့နော်အဲ့တော့အဲ့တငယ်ချင်းတွေရောပြီးတော့အဲတချို့နားထောင်နေပရိသတ်တွေကလည်းဟိုတဘောတော့ကြားကြတယ်ပေါ့ဒါပေမဲ့အဲ့လိုအချက်တချင်းလေးအလွမ်းတချင်းလေးတွေလည်းစူးစီကျင်တဲ့ဆန္ဒတော့ရှိရပါတော့เนาะအဲ့လိုမျိုးလေးတွေရေးကြည့်ပါလားစူးကြည့်ပါလားပြီးတော့ပြောတယ်ပေါ့เนาะအဲ့တော့လည်းအခုနည်းနည်းတော့လုပ်ဖို့ကြိုးစားကြည့်နေတယ်ကျွန်တော်လည်းအဲ့လိုပဲထင်တယ်ကျွန်တော်အဓိကတချင်းရေးတယ်ဆိုတာကျွန်တော်စိတ်ထဲမှာဖြစ်နေတဲ့ခံစားချက်တစ်ခုခုပေါ့เนาะအဲ့လိုမျိုးလေးပေါ်လာမှပဲရေးဖြစ်တာဆိုတော့အဲ့လိုအလွမ်းတက္ကံဖြစ်နေတဲ့အချိန်ကလည်းအလွမ်းချင်းလေးထွက်လာမှာပေါ့အဲအဲ့လိုကြီးတော့ကျွန်တော်ကိုရှိရဲ့မူရင်းပုံရိုင်းရောရံပြောင်းလဲပြီးတော့အဲ့လိုကြီးတော့မလွတ်တော့ဘူးပေါ့နော်အတေကတော့အဲ့လိုနေရာနဲ့ဘာတွေလှုပ်လို့ရမလဲပေါ့နော်အဲ့လိုပုံစံနဲ့ဘာတွေလှုပ်လို့ရမလဲပဲစဉ်းစားဖြစ်ပါဟုတ်ကဲ့ပါကျွန်တော်အခုမေချူ3လေးကကျွန်တော်တို့ဒီ August 2ရက်နေ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ MRT4 မှာတင်းလာတောက်ကြပါပေါ့နော်အဲကိုရိုနာရနေ7နှစ်ကျွန်တော်တို့စပြပြီပေါ့နော်အဲ့ကြလို့ရှိရင်လည်းအားလုံးအားပေးကြပါအောင်လို့ပြောချင်ပါတယ်